Okay, alo me mingla ba shin. Okay, di phone bo no, di basement ka ni kanlan lo lai yau pyo ti yau khit da ba. Di phone bo lo myel lan so lo shin naw ko di bo ta yau ya me so lo thuro phone ni lo na ngo pya bi de. Thuro di color ri bo lo shi le, ba ri pa win le so naw mo thuro po bi de bo no. Ai da ja mo alo mo chi tha ba le, lila tha ba le. So lo shin ye ဒီထဲမှာမိုးကြိုက်တာဆိုတော့အချက်နဲ့ချက်နှစ်ခုကိုတွေ့ရတယ်ပေါ့နော်ဆယ်ဖီရိုက်တဲ့နေရာမှာ तू က 20MP ဖြစ်တဲ့အတွက်ကြောင့် तू ကဒီဆယ်ဖီရိုက်တဲ့ချိန်မှာရုပ်ကိုကြည့်ရင်ပြတ်သားတယ်အရန်ကိုလင်းလက်တောက်ပစီတယ်အဲ့ဒါလေးတော့တတိထားမိတယ်နောက်ပြီးတော့ဘက်ထရီဆိုလို့ရှိရင်တနေ့လုံးက तू က quick charging ဖြစ်တဲ့အတွက်ကြောင့် quick charging ကို 3.0 ထပ်သွင်းပေးထားတယ်ထပ်ထောက်ပံ့ပေးထားကြောင့်တစ်နေ့တာလုံးကို तू ကရေရှည်ကိုပေါ့နော်တုံးဆွဲတဲ့နေရာမှာဘက်ထရီအကောင်းကောင်းလုံလောက်စွာအသုံးပြုနိုင်အဲ့ဒီနှစ်ချက်ကိုမျိုးတွေ့ရတယ်ပေါ့ဟုတ်ကဲ့ရှင် Bespoke ဖို့မြန်မာနိုင်ငံမှာမသိသေးတဲ့သူတွေရောသိရှိပြီးသားတွေရောအားလုံးကိုဒီထက်မကအားပေးကြပါလို့ပြောချင်ပါတယ်ကောကလန်းချင်းခံရတော့ကရှုံလည်းမရဘူးတကယ်လားတကယ်ရောရိုက်ဖြစ်သွားပြီပေါ့နော်ရိုက်ဖြစ်သွားချင်းမှာကို့တို့လိုကလန်းနေဆိုတော့မိုးတို့တွေရက်တွေညှိကြတယ်မိုးရဲ့အာမေရက်တွေနဲ့ပန်းနိုင်တဲ့ရက်တွေညှိတယ်ဘလို့ပဲဆိုဆိုမအားရင်လည်းအားတာမျိုးကပုံပြီးတော့ကြားရဲမှာပေါ့နော်ဟိုဒီကားရိုက်ဖို့အတွက်ကိုကိုယ်ယူဝမ်းမြောက်ဆောင်နေတော့ကြားရက်ကိုဘလို့လားနေညှိပေးခဲ့တာပေါ့ဒီရှာပေါ့ဘဝမှာလည်းကြောင်းပြေကြောင်းပုံပါဒါအင်္ဂလိပ်ကြီးသူ့လိုကဟာအင်္ဂလိပ်လိုပဲတော့တကယ်ကြီးပါလားတကယ်တော့ပါဝင်ဖြစ်တကယ်လို့မကန်းလန့်ခဲ့ရင်တော့မှပဲကိုကဒီကားယူရင်ကြောက်ကြည့်ရမယ်ဆိုတော့မှကိုလည်းပါတယ်လေဆိုတော့ကန်းလန့်ပြီးခံရတော့ရောင်းမှာတော့ရှိတယ်။အမှတ်ကျတော့ဘာမှတော့မရှိပါဘူးဒါပေမဲ့ပထမဦးဆုံးစပြီးတော့ရိုက်ကြရဲ့ shipping ဆိုတော့ကြောင်းမှကြောင်းရှင်နေရာလေးတော့ပထမအစားမရှိရပါဘူး။နောက်ပိုင်းတော့ရိုက်ရင်းနဲ့တော့ပြီးသွားတော့ပါ။